ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နေပဲစုံကအားစားသတင်းအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေကြပြတဲ့ဝိုင်းစပေါ့အားစားအစီအစဉ်ရဲ့သတင်းကဏ္ဍနေကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့နောက်ဆုံးရရှိထားတဲ့အားစားသတင်းအကြောင်းအရာကိုတော့နေရွေးချယ်တင်ဆက်ပေးသွားပါမယ်။ပထမဆုံးတင်ဆက်ပေးမှာတော့အကျိန်းနယ်ရှိမဲ့ပွဲကောင်းနေတဲ့ဒူအင်္ဂါနေ့ညမှာကစားမဲ့ချန်ပီယံလိဂ်အုပ်စုပွဲ
ားမှာဖြစ်ပြီးတော့ပြည်သက်ကြိုက်အကျိတ်နယ်ရှိမဲ့ပွဲကောင်းတွေပါဝင်နေပါတယ်အင်္ဂါနေ့ညပွဲစဉ်မှာတော့စောင့်ကြည့်စရာအကောင်းဆုံးပွဲတစ်ပွဲကတော့ Real Madrid အသင်းနဲ့ Inter Milan အသင်းပွဲစဉ်ဖြစ်ပြီးတော့နှစ်သင်းစလုံးအတွက်မဖြစ်မနေနိုင်သုံးမှတ်ကိုလိုအပ်တဲ့ပွဲပါပြီးခဲ့တဲ့နောက်ဆုံးပွဲစဉ်ညမှာတော့နှစ်သင်းစလုံးဟာသက်ဆိုင်ရာပွဲစဉ်တွေမှာနိုင်ပွဲပြောက်ထားခဲ့လို့အုပ်စုတွေနောက်တစ်ဆင့်အတွက်ဒီပွဲစဉ်ကတော့အရေးပါနေတာပါအင်္ဂါနေ့ညမှာကစားမယ့်အခြားပွဲစဉ်တွေဖြစ်ကတော့ Russia Club Lokomotiv Moscow အသင်းနဲ့ Spain Club Atletico Madrid အသင်းတို့ရှင်ပြန်ကစားကြမယ်လို့သိရပါတယ်ယူကရိန်းကလပ်ရှတာဒိုနဲ့အသင်းကလည်းဂျာမန်ကလပ်ဖြစ်တဲ့မူချန်ကလပ်ဘက်အသင်းကိုအိမ်ကွင်းမှာလက်ခံရှင်ပြိုင်ကစားမှလည်းဖြစ်ပါတယ်။ဘာယန်မြူနစ်အသင်းကလည်းဆာဘက်အသင်းနဲ့အဝေးကွင်းမှာတွေ့ဆုံနေပြီးတော့မန်ချက်စတာစီးတီးအသင်းကတော့အိုလံပီယာကော့စ်အသင်းနဲ့အိမ်ကွင်းမှာကစားမှာပါ။ပေါ်တိုအသင်းကလည်းအိမ်ကွင်းမှာမာဆေးအသင်းနဲ့ကစားမှာဖြစ်ပြီးတော့အေဂျက်အသင်းကတော့နော်ဝေးကလပ်ဖြစ်တဲ့မေဂျလန်အသင်းနဲ့ရင်ဆိုင်ကစားမှလည်းဖြစ်ပါတယ်။လဘဘူးအသင်းကတော့အီတလီကလပ်ဖြစ်တဲ့အတလန်တာအသင်းနဲ့အဝေးဝဲမှာတွားရောက်ကစားမှာဖြစ်ပါတယ်။အင်္ဂါနေ့ညချန်ပီယံလိအုပ်စုအဆင့်ပွဲစဉ်ကိုတော့မြန်မာစံတော်ချိန်ည12:25မိနစ်နဲ့ည2:30အချိန်မှာရှင်ပြိုင်ကစားမယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာတော့2020ပြည့်နှစ်အတွက်ပထမဆုံးချန်ပီယံဆုရရှိခဲ့တဲ့အာတီဆိုတဲ့သတင်းမှာတရုတ်ပြည်သူသမ္မတနိုင်ငံမှာကျင်းပနေတဲ့ Super Chinese Pool Open ပြိုင်ပွဲမှာမြမလက်ရွေးစင်ကစားသမားဖုံမြင့်ကျော်ခေါ်အာတီကပိုးဆွဲခဲ့တယ်လို့သိရပါဗျ။ယခုပြိုင်ပွဲကိုတော့အာတီအနေနဲ့ယခုလအတွင်းရှင်ပြိုင်ရမယ့် Elite Tour ပြိုင်ပွဲအကြိုပြင်ဆင်မှုအဖြစ်ဝင်ရောက်ရှင်ပြိုင်တာဖြစ်ပြီးတော့32ဦးစင်းကနေရှင်ပြိုင်ခွင့်ရရှိလာခဲ့တာပါ။အဆိုပါပြိုင်ပွဲကိုတော့ဟန်ချိုးမြို့မှာကျင်းပခဲ့တာဖြစ်ပြီးတော့သူဟာပြိုင်ပွဲရဲ့အစဉ်တိုင်းမှာပြိုင်ဘက်ကစားသမားတွေကိုလက်စွမ်းပြအနိုင်ယူနိုင်ခဲ့ပါဗျ။ပေါ်လူပွဲမှာပြိုင်ပတ်တရုတ်ကစားသမားကို10ပွဲ2ပွဲနဲ့အနိုင်ရပိုဆွဲခဲ့ပြီးတော့စုတစိမ့်နဲ့အတူစုချွေးခွေအနေနဲ့မြန်မာငွေကျပ်360ကိုပါရရှိခဲ့တာပါယခုချန်ပီယံဆုကိုရရှိခဲ့တာကြောင့်သူဟာ2019ခုနှစ်နောက်ပိုင်းပထမဆုံးရရှိခဲ့တဲ့ချန်ပီယံဆုလည်းဖြစ်လာခဲ့ပါတယ်မြန်မာလက်ရွေးစင်ကစားသမားအာတီဟာပြီးခဲ့တဲ့ဧပြီလမှစတင်ပြီးတော့တရုတ်နိုင်ငံမှာပြိုင်ပွဲတွေစတိုက်ရှင်ပြိုင်နေတာဖြစ်ပြီးတော့ပြိုင်ပွဲဖိတ်ခေါ်ပွဲတွေ20ကြော်အထိဝင်ရောက်ရှင်ပြိုင်နေတယ်လို့လည်းသိရပါတယ်နောက်ထပ်တင်ဆက်ပေးမှာတော့ Real Madrid နဲ့ပွဲစဉ်ကိုပေါင်တန်ရာကြောင့်လွဲချော်ရမယ် Inter Milan တိုက်စစ်မှု Lukaku ဆိုတဲ့သတင်းမှာ Inter Milan တိုက်စစ်မှုဖြစ်သူ Lukaku ဟာအင်္ဂါနေ့ညမှာကစားမဲ့ Real Madrid နဲ့အသင်းနဲ့ Champions League အုပ်စုတွင်အဝေးကွင်းပွဲစဉ်ကိုလွဲချော်မယ်လို့သိရပါဗျ။အသက်28နှစ်အရွယ်ရှိတဲ့ Belgian တိုက်စစ်မှု Lukaku ဟာဒီအာဒီမှာ Inter Milan အသင်းနဲ့အတူပွဲစဉ်အများစုပါဝင်ကစားထားခဲ့ပြီးတော့အသင်းအတွက်9ဂိုးအထိသွင်းထားခဲ့ပါဗျ။Inter Milan အသင်းဟာ Champions League မှာ2ပွဲကစားပြီးတော့အုပ်စုပြီးရမှတ်နှမနဲ့တတိယနေရာမှာရပ်တည်နေတာဖြစ်တယ်လို့သိရပါဗျ။ Inter Milan အသင်းနဲ့တွေ့ဆုံရမယ့် Real Madrid အသင်းဟာလည်း2ပွဲကစားပြီးတမတ်အသားရတာကအုပ်စုအောက်ဆုံးမှာရပ်တည်နေတာပါ။အခုလိုနှစ်သင်းစလုံးအတွက်အရေးပါနေတဲ့အချိန်မှာတော့ Inter Milan အသင်းအတွက်အဓိကတိုက်ဆက်မှု Lukaku မပါဝင်နိုင်တာကတော့နင်းနာစရာတစ်ခုလို့ဆိုရမှာလည်းဖြစ်ပါတယ်။လူကာကူဟာမူချန်ကလပ်ဘက်အသင်းနဲ့တစ်ဖက်နှစ်ကိုယ်စီတည်ရကြခဲ့တဲ့ပွဲစဉ်မှာအင်တာမီလန်အသင်းအတွက်အဖိုးရန်တည်ရတမတ်ရစေမယ်ဂိုးနှစ်ဂိုးလုံးကိုတဦးတည်းသွင်းခဲ့တာလည်းဖြစ်ပါတယ်။သူဟာကစားသမားဘဝတစ်လျှောက်မှာအင်တာမီလန်အသင်းအတွက်ကိုပွဲပေါင်း42ပွဲကစားပြီးတော့28ဂိုးအထိသွင်းထားခဲ့တဲ့တိုက်စစ်မှုတဦးဖြစ်တယ်လို့သိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာတော့လာမယ့်နှစ်အတွင်းမှာတက်တန်းအလိုက်ပြိုင်ပွဲနှစ်ခုရဲ့အခြေစစ်ပွဲကိုမြန်မာနိုင်ငံမှာကျင်းပမယ်ဆိုတဲ့သတင်းမှာယခုနှစ်အတွင်းမကျင်းပနိုင်ခဲ့တဲ့တက်တန်းလိုက်ပြိုင်ပွဲအများစုကိုတော့လာမယ့်နှစ်အတွင်းမှာကျင်းပသွားမှာဖြစ်ပြီးတော့ဒီပြိုင်ပွဲတွေကခြေစစ်ပွဲနှစ်ခုကိုမြန်မာနိုင်ငံမှာကျင်းပမယ်လို့သိရပါဗျ။လာမယ့်2021ခုနှစ်မှာတော့မြမလူရေးစွင့်အမျိုးသားဘောလုံးအသင်းနဲ့တက်တန်းလိုက်အသင်းတွေအနေနဲ့ခြေစစ်ပွဲ5ခုအထိဝင်ပြိုင်ရဖို့ရှိနေတာပါ။အဲ့ဒီထဲမှာမြမလူရေးစွင့်ဘောလုံးအသင်းက2022ကမ္ဘာဖလားနဲ့2023အာရှဖလားဒုတိယအဆင့်ခြေစစ်ပွဲအုပ်စုလက်ချံပွဲစဉ်တွေအမျိုးသမီးလက်ရွေးစင်အသင်းအနေနဲ့ကတော့အာရှဖလားခြေစစ်ပွဲတွေအပြင်တက်တန်းလိုက်အသင်းတွေအနေနဲ့ကတော့အာရှဖလား U23 ခြေစစ်ပွဲအာရှဖလား U20 အမျိုးသမီးခြေစစ်ပွဲနဲ့အာရှဖလား U19 အမျိုးသမီးခြေစစ်ပွဲစတဲ့ပြိုင်ပွဲတွေကိုတက်တန်းလိုက်အသင်းတွေဝင်ရောက်ရှင်ပြိုင်ရမှာပါ
Chisabwen Agunama, Mimananga, Ashabla, Mutami, Unase, Chisabwene, Ashabla, Mutami, you second Chisabwere, Nama, then Pawine, Osuro, Asian Pitlak and Zimbabwe, Ashitari Luthi Avare. Ashabolon was of the Nene, Lamanima, Zimbame, Damwarine, at Singalago, Tamatabi Pipimele, Covid 90 Yoga Bomudi Biro, Nico Maima, Tama, a deep Dwamelu Thi Avare. Now, so does Sabi Maro, Agropian Legazan, I move Yolena, John Jota, like that, Manchester City, Nibia, Guardiola, Sredrema. Manchester City, Nibia, Guardiola, the road, then Taisamu, Agurugo, Akula, Drain Lame, Nangam Puekala, Bima, then Japan Legazan, I move Yolena, Lupio Bari. Aguruha, Dayaza, a day, and now so no Puego, Lutoyari, at Sinigani, Pianaga, Bido, Auto Balaga, where handed a Puema, the Couto, Dayashi Gerabo. Adenibia Guardiola Garo, Lamen, the Ningrini Magasame, Lebabu, the Neboys and me, Agurugo Pianegazan, I moved to a Limelo Bulu Piosuragaba. Inganina Champion also sent Boys and Madame Mima, the Rinsa, Shillingwema, Manchester City, Nibia Guardiola Gar, Agurone Padalo, Akulo, a debut Piosugale, Pipare. Anitaria, Inganina, Olympia Goss, Adene, Champion Lee Boys and Madame Mima, Aden Taisamu, Gabriel Jason, Lizzing and Jalis, and Navy Pillow, Aguria Atenego, Sangia Male Pipare. Manchester City, then Taisama, Aguruha, Adiga, Sangia, make a Sadama Sobime. Now, by Boys and Dima, Tanya, Pitanane, Yongania, Taisamu, the Ule Pipare. Tua, Manchester City, then it, Lame, Naram, Nasadit, Zola, Sajo, Janibido, Adene, Sajo, the Dress, Sunijan Machine, the Exadama, the Uba. Adenibia Guardiola Garo, the road de Nine, Aguru was such a toso border at Josa, then down so right, Lule, the Avarishing.